ကျွန်တော်ဒီမှာ002နဲ့003
video file နှစ်ဖိုင်ကြားမှာကာစားထားလိုက်ပါမယ်ဒီကြားထဲမှာပို့ချင်တာဖြစ်တဲ့အတွက်ကီးဘုတ်မှာ Ctrl Shift V ပြန်နှိပ်ပြီးတော့ရုပ်ွက်ကလေးကိုပြန်ဖော်ပြီးပါဒါဆိုရင် 002 ရဲ့ခုနဖြတ်ထုတ်လာခဲ့တဲ့ 009 ရဲ့ 003 ရဲ့ဒါဆိုရင် 009 လေးက 002 နဲ့ 3 ကြားထဲမှာရောက်နေပါလိမ့်မယ်ဒီလိုလွတ်သွားတဲ့နေရာတွေကို white click နှိပ်ပြီး wrapper 3နှိပ်ပြီးရုပ်ကမြောက်ပြန်ကတ်နိုင်ပါတယ်အတုံးမဝင်တော့အတုံးမပြုတ်လို့တော့ဖိုင်မြောက်ကိုဖြတ်မယ်ဆိုရင်ဖြတ်မဲ့ဖိုင်ကို select မှတ်ပါ keyboard မှာ delete ကိုနှိပ်ပါလွတ်သွားသောနေရာအားပြန်လဲဆက်ချင်တယ်ဆိုရင် right click နှိပ်ပြီး wrapper 3နှိပ်ပြီးပါဒါဆိုရုပ်ကကလေးပြန်ဆက်သွားပါပြီဒါမှမဟုတ်ရင်ကျွန်တော်တို့ဗီဒီယိုတစ်ဖိုင်ကိုကြည့်လိုက်ပါမယ်။အရှိပိုင်းကိုမလိုချင်ဘူးမလိုအပ်ဘူး။မလိုချင်ဘူးမလိုအပ်ဘူးဆိုရင်ကိုလိုတဲ့အပိုင်းလောက်ပဲဖြတ်တောက်ပြီးထားခဲ့နိုင်ပါတယ်။ဖြတ်တောက်ရင်အတွက် keyboard မှာ control key ကိုနှိပ်ပါ။ဒါဆိုရင်ဒါလေးကနှစ်ပိုင်းပိုင်းသွားပါပြီ။အဲ့တော့မိမိဖြတ်ချင်တဲ့အပိုင်းက select ပေးပါ။အရှိပိုင်းဖြတ်ချင်ရင်အရှိပိုင်းကို select ပေးပါ။နောက်ပိုင်းဖြတ်ချင်ရင်နောက်ပိုင်းကို select ပေးပါ။ select ပြီး keyboard မှာ shift delete ကိုနှိပ်ပါ။ဒါဆိုရင်ဒီဖိုင်ရဲ့ပြက်လက်ပြက်ဆက်လက်ဆက်သွားပါပြီတကယ်တော့ကျွန်တော်တို့ shift delete ကိုမနှိပ်ဘဲနဲ့ delete ပဲနှိပ်ခဲ့လို့ရှိရင်လွတ်နေပါလိမ့်မယ်လွတ်တဲ့နေရာကိုလည်း white click နှိပ်ပြီး wrapper 3နှိပ်ပြီးပါဗီဒီယိုဖိုင်တစ်ဖိုင်ဟာ effect ထည့်ရတော့လကောင်းပြည့်ပြည့်ပြောင်းလဲရတော့လကောင်း timeline မှာหนีว้าနိုင်ပါတယ်ဥမာအနေနဲ့လုပ်ပြပါမယ်ဒီหนีว้าတဲ့ timeline ကိုကျွန်တော်တို့ကပြန်စိမ့်ညင်တယ်ဆိုရင် keyboard မှာ enter key ကိုတစ်ချက်နှိပ်ပြီးပါဘာကြောင့်စိမ့်စီရလဲဆိုရင်ဒီနေရာမှာထစ်ချင်းထောက်ချင်းခွေထုတ်တဲ့ခါကျရင်ဒီနေရာမှာထစ်ချင်းထောက်ချင်းမဖြစ်အောင်ကျွန်တော်ကစိမ့်အောင်ပြုလုပ်ရခြင်းဖြစ်ပါတယ်ဒါတော့ runner ခောက်တယ်လို့ runner ခောက်တယ် runner လောက်တယ်လို့ခေါ်ပါတယ်ဒါဆိုရင်ပြည် Premier CSR keyboard မှာ shortcut key များတုံးပြခြင်းတင်းငန်းစာပြီးဆုံးပါပြီ